ဒေသတွင်းစီးပွားရေးကွာဟမှုလျှော့ချရေးအတွက်ကမ္ဘောဒီးယားလာအိုမြန်မာနဲ့ဗီယက်နမ်နိုင်ငံတို့ရဲ့ထိပ်သီးအစည်းအဝေးကျင်းပခဲ့ပါတယ်ခွန်မသားကတင်ဆက်ထားပါတယ်ရှင်။ဒီမှာကျိုးစိုးနှုတ်ဆက်ကြပါမယ်။ CLMB ကမ္ဘောဒီးယားလာအိုမြန်မာဗီယက်နမ်ထိပ်သီးအစည်းအဝေးကိုဇွန်လ22ရက်နေ့ကနေပြီးတော့မှကျင်းပခဲ့တာပါ။ဒေသတွင်းစီးပွားရေးလူမှုရေးမြင့်တင်ရေးနဲ့အာဆီယံနိုင်ငံတွေအကြားစီးပွားရေးဖွံ့ဖြိုးတိုးတက်မှုကွာဟချက်တွေရောကြစေရေးတွေအတွက်ဆွေးနွေးခဲ့ကြပါတယ်။စွမ်းအင်ထုတ်လုပ်မှုမြို့ရင်းမြစ်တိုးတက်ရေးကုန်သွယ်ရေးဒေတာအတွက်ကုန်ထုတ်လုပ်ရေးနဲ့ရင်းနှီးမြှုပ်နှံမှုဆိုင်ရာတွေကိုလည်းဆွေးနွေးခဲ့ကြပါတယ်။ဒါ့အပြင် CLMV ထိပ်သီးဆွေးနွေးပွဲပူးတွဲကြေညာချက်တစ်စောင်ကိုလည်းထုတ်ပြန်ခဲ့ပါတယ်။ CLMV နိုင်ငံတွေအကြားအပြန်အလှန်စီးပွားရေးတိုးတက်မြင့်မားစေရေးအတွက်ပူးပေါင်းဆောင်ရွက်ဖို့အဆင်အတိုင်းဝန်အကောင့်တွေပေါ်ဆောင်ရေးအရှိတောင်အခြားဒေတာအတွင်းတည်ငြိမ်အကြိုင်ရင်းနဲ့တရားဝပြောရေးတွေအတွက်ပူးပေါင်းဆောင်ရွက်ကြဖို့ကတိကိုထပ်လောင်းအတည်ပြုခဲ့ကြောင်းကြေညာချက်မှာဖော်ပြထားပါတယ်။23ရက်နေ့မှာတော့6ကြိမ်မြောက် IMAXဧရာဝတီကြောက်ပြမဲခေါင်စီးပွားရေးပူပေါင်းဆောင်ရွက်မှုထိပ်သီးအစည်းအဝေးကိုကျင်းပသွားမှာဖြစ်ပြီးနေပြည်တော်ကြေညာချက်နဲ့2016-2018 IMAX လုပ်ငန်းအစီအစဉ်တွေကိုလည်းထုတ်ပြန်သွားမယ်လို့အစိုးရသတင်းတွေမှာဖော်ပြထားပါတယ်။ CLMV ပုံမှန်ထိပ်သီးအစည်းအဝေးပွဲကို2004ခုနှစ်ကစတင်ကျင်းပခဲ့ပြီးအခုဆိုရင်9ကြိမ်မြောက်ရှိသွားပြီဖြစ်ပါတယ်။6ကြိမ်မြောက်၄နိုင်ငံ CLMV ထိပ်သီးဆွေးနွေးပွဲကိုတော့2013ခုနှစ်ကလာအိုနိုင်ငံမှာကျင်းပခဲ့ပါတယ်။2013ခုနှစ်မှာ CLMV နိုင်ငံတွေအကြားကုန်သွယ်မှု 12.4 ရာခိုင်နှုန်း 800 ကနေ 14.1 ရာခိုင်နှုန်းအထိမြင့်တက်လာခဲ့ပါတယ်။